ဒါတော့အခုစာဝါလိုက်လာတဲ့တန်ခါကြီးအလွန်အမတန်ကြီးညိုဖို့ကောင်းပါတယ်။ဆရာတော်အနေနဲ့ဒီစာဝါတွေချခဲ့တာပေါ့လေ။ဆရာတော်ရဲ့ဘွယ်ဘယ်လိုခေါ်ပါသလဲ။ဥပညာနန္ဒလင်္ကာရလို့ခေါ်ပါတယ်။ဥပညာနန္ဒလင်္ကာရဇာတိကပေါ့ဗျာ။ဇာတိကတော့မောရခရိုင်ပေါ့။မလဲမြို့နယ်လောကကြီးပါပေါ့။ဆရာတော်အနေနဲ့ဒီမန္တလေးမြို့ဘယ်ရွယ်လောက်ကဆက်ရောက်ခဲ့တာ။1345ခုနှစ်73နှစ်သားအရွယ်ရောက်တယ်ပေါ့မန္တလေးကမန္တလေးမြို့မှာဗန်တိုင်ကြီးတွေမှာပြင်ရပြင်ပြီးတော့မစိုးရည်တိုက်တေရောတိုင်ဟောင်ရောနှစ်တိုင်လုံးမှာပေါ့ဆယ်လစ်နှစ်ကြာခဲ့တယ်ပေါ့မှန်ပါတင်ခဲ့ရမှန်ပါဆရာတော်အနေနဲ့အမြင့်ဆုံးဘွဲတွေဘယ်အချိန်ကရခဲ့တာပါလဲ
အသက်20တွန်းမှာပဲမန္တလေးမြို့တက်ကြတဲ့အသားမျိုးပဲကိုရခဲ့ပါတယ်ကိုဆိုရဓမ္မစီရတော့ရန်ကုန်ဝါရမှာ1962ခုနှစ်ကရခဲ့တယ်ပေါ့ဆရာတော်ဖရာအနေနဲ့ဒီမင်းလင်ကျောင်းလယ်ကျောင်းကြီးကိုဘယ်နှစ်ကစရောက်ပါလဲအဲ1959ခုနှစ်ကစရောက်ပါ59မှာပါဖရာဆရာတော်ဖရာဒီမှာစာဝါရီချခဲ့တာဘယ်နှစ်လောက်ကစခဲ့တာလဲအဲ့ဒီ1360ခုနှစ်ကစပြီးတော့ချခဲ့ပါတယ်အခုဆိုရင်ဒါ9နှစ်ရှိနေပါတယ်ဆရာတော်ဖရာစာဝါစစဉ်စချစဉ်ကတန်ဃာတော်အေးတော့ဒီလောက်များမယ်လို့မထင်ပါဘူးခင်ဗျအဲ့လောက်များမယ်လို့မထင်ပါဘူးဘယ်နှပါလောက်များရှိမလဲစကြတော့ကအဲ့ဒါဗရမဆုံးမနခင်မှာ40ဝန်းကျင်တော့ရှိတာပေါ့အဲ့ဂျမိုက်ကတော့ဝါတော့ရှိပါတယ်30လောက်တော့ရှိမှာပေါ့မှန်ပါတယ်ဆရာတော်ဖရာဒီနေ့ကိုစာဝါပေါင်းဘယ်နှကျင်ချပါလဲခင်ဗျဒီနေ့ကို2ကျင်းပေါ့တခါလေး3ကျင်းကြတာပေါ့မှန်ပါဗျာဆရာတော်ဖရာသူချနေတဲ့စာဝါဒီမှာလိုက်တဲ့တပီးတန်ခါလေးအလွန်အမတန်ပေါ်ပါတယ်ဆရာတော်ရဲ့ဒါစာချပေါင်းလို့မဟုတ်ကြောင်းဒီလိုပေါ်များတယ်လို့တပီးတော်ကလက်ခံပါတယ်ပေါ့နော်ရေချင်မှာဆရာတော်ဖရာအနေနဲ့ဒီတန်ခါလေးနေဘူးထဲမှာလဲလိုက်နေကြတဲ့တန်ခါလေးကိုမြင်ရတယ်မိုးရွာတဲ့အခါမှာဆရာတော်ဖရာအနေနဲ့ခက်ခဲကြုံမယ်လို့ဒီလိုလိုယူဆပါတယ်ခင်ဗျာအဲ့ဒီကြတော့ရေရှည်မှာဆရာတော်ဖရာအနေနဲ့ဒီတန်ဃာတွေစာလိုက်နိုင်အောင်ဘယ်လိုများစီမံမယ်လို့စိတ်ကူးစိတ်ကမ်းနေရှိပါတယ်လေခင်ဗျာအဲဒီလိုတော့ကတော့ဆရာဘုန်းကြီးဆိုတော့ကိုစွန်းတော်ကိုကန်းစားနေရတဲ့ဘဝဆိုတော့မရှိဘူးပေါ့လေသူ့အနေနဲ့တန်ဃာဘုန်းနဲ့တော့ဖြစ်သွားလိမ့်မယ်ယုံကြည်ပါတယ်ခင်ဗျာဒီလိုတော့မှန်ပါဗျာThank you.
ွားလာတဲ့ရှိတယ်ပြည့်ရင်တော့လေးခန်းတောင်းတော့၃ခန်းတော့ဆောက်ရရလေး၃လားဟုတ Yeah, yeah.
ဒီကမ္မလားအေးဒါပုံမဲနော်ဒါပုံဆွဲတာဒါလေးလေဒါပုံမဲနိမ့်နေပါလားဒါပြေထုတ်ပြေထုတ်တော့တော့ပြီးပြီနော်အဲ့ဒါဟောမှာလေရေကြီးစီ
ဒီဟုတ်ကဲ့မယ်ဒီဟုတ်ကဲ့မယ်ဒီဟုတ်ကဲ့ဆိုတော့ကုသိုလ်ဥတော်တရားတို့ကဥတော်တရားတော်ပါဘုရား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 ရှင်ရာနာနာနာဘုရားရှင်ရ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 ာနာနာမရဘူးလားဗျာ။ဒါမှမဟုတ်။တင်ရမင်းရမူလာမိတယ်ဗျာ။ဘုရား။ဘုရား။ဒါတာမပါလိမ့်မနော်။ဒီဝါလိမ့်ပါလိမ့်မယ်။နင်းမယ်။နှစ်ချက်လဲတော့ပဲ။ကုသိုလ်လေးမြည်မူလာလေးမြည်တယ်ဗျာ။ဘုရား။ဘုရား။သူကကုသိုလ်မမြည်ဘူးလား။မြည်။မူလာ။မြည်။သူကကုသိုလ်လည်းမြည်။မူလာလည်းမြည်။သူကကုသိုလ်လေးမြည်မူလာလေးမြည်တော်တရားကဘုရား။ဘုရား။ကိုယ်တော်သာမြည်ရမူလမမြည်တဲ့တရားဗျာကိုယ်တော်သာမြည်ကိုယ်တော်သာမြည်ကိုယ်တော်သာမြည်ရွတ်မဲ့ဘုရားဗျာဒီကစီဒီကစီဘုရားတရားမြည်ကိုယ်တော်မြည်ကုန်တဲ့တရားတို့ရှိကုန်၏ရှာမယ်ကိုယ်တော်အဲ့တော့ဒီနေ့အပေါင်းဆုံးပုံမလာဘူးလားပါပါတန်ရေကြီးကြီးကုလာဓမ္မဆိုတန်ဋိဌာန်ထဲမှာသူ့ပါတာပါဘူးပါကုလာမူလာဒီနှစ်ကိုထုတ်မယ်ဝါဒေနာဝါဒေနာဘုရားမတော်ဝါဒေနာဝါဒေနာရှင်းပြီနော်ဒီနေ့ဝါကုလာမူလာဒီဝါဒေနာကုလာဓမ္မနာကုလာဘုရားမမီတာနာတရားဘုရားဓာတန်တရားလေတန်တရားနာတော့ဘုရားကြီးနဲ့တက်တယ်။ကျေတန်တရားနာပြီနော်။ဘဝဒေတာကုသလာဓမ္မနာကုသလာဘုရား။မြည်တာပါနော်။ရှင်းပြီနော်။အေးသူတစ်ဖက်ရသူတစ်ဖက်ရတော့နော်။သူတစ်ဖက်ရတော့ပြီးပြီလား။နောက်ပါတော့ရေဝါပနာကုသလာဘုရား။ဘုရား။အဲကုသိုလ်မူလမြည်ကုန်တော့တရားတို့ရှိကုန်ဥစ္စာလိုက်တော့ဘုရားမတော်ပါဘူး။ဘုရားနဲ့ကြည့်။အေး။တန်ဋိဌာမတန်တရား။ရာဂတိယ။ဒီဝါပနာကုသလာမူလာဆိုတဲ့ဒီကုသိုလ်ညီတာတက်လည်နာမှာညီတယ်ညီတယ်ဟုတ်လားညီတယ်တန်တန်ရအဲခံရဒီကာရာရာရာအမှန်တော့ဒီအမှန်တော့ဒီတန်ဋိဌာန်ကမူလို့မရတာလေဟာတန်တရားကကုသိုလ်စိတ်20တပါးတော့သူများဟုတ်လားရတယ်သူကညာတန်တရားကညာတော့မူလာကြည်ဒီတာတန်တန်ဋိဌာန်ကမူလာညာတော့မူလာရတာဟုတ်လားဟာကုနာတပိဒါမှာကုသလာဟောတာအဲ့ဒီမူလမြေတရားဆရာကုသိုလ်ပိဒနာဌာနတရားကြီးတွေဌာနတရားက20တပါးတော့ရအောင်ဟောတာညာပါရဲ့ကဲအတန်တရားများမှာလားအဲ့လိုတန်ဋိဌာန်နဲ့တန်တရားများမှာတို့ပြရမှာလို့အာမန္တာရောက်နေတော့အာမန္တာတို့လိုက်တော့ပိုင်ခွင့်လာတော့ဒေရာမန္တာကဲပေါ့နေမှာလားသူ့တပိယတော့သူ့တပိယတော့လိုက်အနမဆိုတော့ဘုရောခရယလိုက်ဆိုရရေကလေးကုသလာဓမ္မာရှင်ဘုရားဘုရားရှင်ဘုရားရှင်ဘုရားရှင်ဘုရား
နာရီရံတရားကိုရှာရမှာနော်အဲအကုန်ကြီးတော့ပဲနာရီရံကိုရှာတာဒါပေဒီရံမှာကုသလာမို့လားအဲဒီချိန်ကမလာမီနေနေသုံးပုံပါဆရာစတယ်ရှင်ဥပ္ပစီနာဟုတ်တယ်မလားစတယ်ဒါမှမဟုတ်ဘူးအဲဒါဒါနာမိပါကြတာဟာအဲဒါမှန်တာဟိုဆိုးကြတာညာသေတာသမုဋ္ဌာနံရူပါနံလောက်ရမို့လားဒီမနာတော့ကြောက်တော့မဟုတ်တယ်မလားဘာမှမခွဲတဲ့ပုဂ္ဂိုလ်ကြီးနော်အဲဒါမှန်တာကျေလို့မျိုးလို့ကကဲကုသလာသမုဋ္ဌာနံရူပံဒီကောင်မမျိုးလားဗျာရဲ့စေတနာကုသလသမုဋ္ဌာနာရူပံကုသလမူနာဒီကောင်မေကနာနာသရံဟုတ်ကဲ့တင်းနေပေါ့မှာမဟုတ်လားဟာတင်းနေပေါ့မှာရခဲ့ကုသလကုသလကုသလကတ်မင်းလားအဲကတ်တာကုသလတို့မဲကုသလကုသလကုသလမူနာဒီကောင်မူနာကုသလကုသလဆရာဆောင်တို့တော့လားကုသလကုသလမူနာဒီကောင်မူနာဆိုတော့ကုသလမှန်တာနော်ဆိုလိုက်ပါလားဒီလိုမှကအာမန္တာဒီလိုမှကဒီပင်ရှိရပြီတုတ်တော့မယ်တို့လားကုသလသမုဒ္ဒနာသမုဒ္ဒနာကုသလမေနာအေကနာကုသလကုသလမေနာကုသလမေနာကုသလမေနာရပြီလားကဲပေါင်းမယ်ဆိုလိုက်ရေခေစီLa la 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 la
ကဘုရားယမရာကဘုရားယမရာယမရာဘုရားယမရာပြီးတော့ဘုရားဝဲရမလားဘုရားတော်လို့လားနော်ဟာတို့ဟာညာနေပြောတော့ပြောတယ်ကဲဒီအောင်စပယ်တာမအောင်လို့ပြောပါဦးပြောပဲပါဦးပြောပဲအောင်ပြောပါဦးဒါမှဒီပညာကိုအခုတော့ရအောင်ပါလားကဲဒီမင်းပဲကုသိုလ်မီတဲ့တရားဗျာကုသိုလ်ရေတရားတရားတရားအဲအဲ့ဒါကကုသိုလ်မီတဲ့တရားဗျာကုသိုလ်တရားတရားဗျာအဲ့ဒါတာမန်လေးစီရနော်ကဲဧကမုနာမီတဲ့တရားဗျာကုသိုလ်တရားတရားတရားကုသိုလ်စေကဒါစေတဲ့အထက်တည်းကုသိုလ်စေရာယောမရှိဘူးကဲသွားမယ်တော့အေညမေညမူလမြေတရားသုလာမူလာသုဒါသာမဏိနော်ဟုတ်ဆက်နေမလားဒီကဲအေညမေညမူလမမြေတရားယောကုသိုလ်စေရာယောသုလာမူလာသုဒါနေပြောတော့မြန်မာယောဂကုသိုလ်မြေတရားဗျာယောဂမတရားဘူးလေကုသရားဗျာကုသိုလ်လီမီအေကမရာလီမြေတရားเอกมูลตาภิกุตุมีเตยามาปุราลิกะนะเออดูเนาะกุตุลิมีญาณมูลาลิมีเตยาปุราลิกะกุตุตาภิญาณมูลามีเตยามูลามูลาเตยาเอมูลามูลาญาณบ่อมูลาเตยามูลามูลาเตยามูลกะมูลกะมูลามูลาเตยาเป็นกุตุเตยุเตยุญาณมูลาเตยาภิแล้วมูลามูลามูลาเตยาเนาะมูลาကျန်တာထူးထူးသလားထူးတော့ဒီမှာထည့်ရမလားထည့်ရအောင်ဒီမှာလည်းပဲထည့်ရအောင်ပါဘုရားမှာနော်ပိုင်ပိုင်တော့ပါပိုင်ရတယ်အဲ့ဒါကြောင့်ဘယ်ပိုင်ပိုင်စမ်းလိုက်ပါဦးဘုရားကုသိုလ်ရအောင်ဟောရမလားဟုတ်တယ်ဟုတ်တယ်ရအောင်နော်ဘုရားဟောတော်ဦးတို့ဘုရားဒီတတဝါကဒီနော်မူလတရားနဲ့ဟောမှပြုရင်မူလနဲ့ဟောတာနော်မူလမူလတရားနဲ့ဟောမှပြုရင်မူလမူလပြုမှာအဲ့ကြောင့်ပြောတော့နောင်ဘုရားမှာဘာနဲ့ပြုမှာလို့မူလမူလဘာလို့ပြောလဲဘာလို့ဟောပြုတ်နေကြဘာလို့မပြုတ်လားဒါလို့လုပ်တဲ့ပုံစံမကျုပ်လားကြာအောင်မယ်ဒီတော့တူတူလေးဟောရင်ပြုတ်တော့မှကြတာမင်းမကျုပ်လားအာပြုတ်နေကြတာကိုတို့ကခိုင်းတော့ပြောလို့မလားဟမ်တို့ကဖုန်းကြောင့်သွားတော့လားအဲနဲ့တို့ကနောက်တော့ဒီယောက်ကဆိုနောက်တာပေါ့အင်းဟောလေဘိုးပါခင်ဗျာပြုတ်နေကြပြီတင်တယ်တဲ့ငန်းကြောင့်နောက်တော့ဘိုးကထပ်ပြောတယ်ตุ๊จั่นเลยบ่กว่าเด้อโดดๆลงบ่เหมียตุ๊จั่นเลยนี่บ่นอกเนเน่สู้ไหลตุ๊บ่ล่ะเออโหดล่ะนอกเนเน่สู้จุ๊ดล่ะตะนึกอ่ะล่ะนอกเนเน่สู้จุ๊บ่จุ๊ดล่ะบ่บอกล่ะเออนอกเนเน่โหดมั้ยล่ะเออล่ะมาล่ะเนาะนอกเนเน่สู้จุ๊บ่เลยเกลือออกเว้ยเนาะเยกีสีกุตระธรรมตัพเปติกุตระมูลมูลาติโหดมั้ยล่ะตีเนวะกุตระเนวะมูลามูลามูลานี่กูแท้ไหลทอดว่ามูลามูลานี่အဲ့လိုတဲ့ဟောမှာဟောတာကျွတ်သားမောင်ယူပါယူပါရေကေတိကုသလာဓမ္မာရေကေတိကုသလာဓမ္မာသာသေတေဝရာဘုရားဘုရားဒီဒီဧဝဘုရားဘုရားဘုရားဒီဘောဟာတိကာဘုရားလာဓမ္မာသာသေတေဘုရားရေဝါပါကြတာအဲ့တိုင်ဟောလို့မှတ်လို့ပြည်လားလို့ကဲတင်းတဲ့နေ့ကအမိတာဘောတော့ပြည်လားပြည်ဘူးတော့လက်ပဲရတင်းနေ့ကလက်ပဲရဟောရနော်ဟုတ်ကဲ့ကုသလသမုဒ္ဒါနာ